Okay ကျွန်တော်ဒီနေ့ပေါ်ပြဆွေးနွေးမဲ့ video chapter ကတော့ကျွန်တော်တို့ window basis သင်ခန်းစာလေးပဲဖြစ်ပါတယ်။ဘာလဲဆိုတော့က display setting resolution ကြောင့်ဖြစ်ပါတယ်။ Okay တချို့က resolution မြင့်လို့တဲ့ကြည့်ရတာခေါင်းကိုက်တယ်ပေါ့နော်။ခေါင်းကိုက်တဲ့ဒီတဲ့ resolution မြင့်လို့ရသေးလားတဲ့။ Okay အဲ့ဒါမှကျွန်တော်တစ်ချက်ပြောချင်တာ resolution မြင့်လေကျွန်တော် pixel လေးကအသေးစိတ်ဖြစ်သွားပြီးတော့ကျွန်တော် font set လေးတွေတည်သွားပါတယ်။ဒီ recommended တွေအနေနဲ့ပဲသူ့အတူသွားပါresolution မြင့်သွားလေ font set ကြီးလေ icon ကြီးသွားလေမဟုတ်ပါဘူးသူရဲ့ recommended ပုံစံရ resolution ဆိုတာ 1inches မှာ pixel လေးအရေးအတွက်လေးတွေကများလာတာပါနော် okay ပါအဲ့ဒါလေးပြောချင်တာအဲ့တော့ pixel များလာတော့အသေးစိတ်သွားရဲ့သဘောလေးပါပဲနော်အဲ့တော့ကျွန်တော်ဒီ font set တွေကြီးဖို့က manually လုပ်ဖို့အတွက်လိုပါတယ် recommended သွားရင်တော့သူ့ရဲ့ recommended font set နဲ့ပဲသူတက်လာမှာဖြစ်ပါတယ် resolution မြင့်လာလေကျွန်တော် font set လေးတွေကသူ့အတူရဲ့အသေးစိတ်ဖြစ်သွားလေဖြစ်ပါလိမ့်မယ် okay အဲ့ဒီအတွက်ကျွန်တော်တို့ဒီ manually font set တွေပါကြီးမို့ကြီးနီကိုကျွန်တော်ဖော်ပြမှာဖြစ်ပါတယ်เนาะအဲ့တော့အရင်ဥစွာကျွန်တော် recommended မှာ font set တွေဘယ်လိုများသူ့ရဲ့ recommended font set နဲ့ automatic သွားရဆိုတဲ့အကြောင်းကျွန်တော်ပြပါမယ် okay အဲ့တော့နေရာအလွတ်မှာဒီလိုနေရာအလွတ်မှာကျွန်တော် right click ထောက်လိုက်တဲ့ display setting သွားတယ် okay display setting သွားပြီးတော့ advanced display setting သွားပါတယ် okay ဒီမှာเนาะအားလုံးမြင်တဲ့ဒါပေမဲ့ဒီမှာ recommended ပေးထားတယ် okay ဒီမှာ recommended ဒီ short လိုက်ပဲဆိုရင်ကျွန်တော်တို့တချို့ website တွေမှာကျွန်တော်တို့ကြည့်ရတာ symbol အောက်က2 bar တွေဘေးနာ school bar တွေနဲ့ဆွဲချပြီးတော့ screen အပြည့်တစ်ခုလုံးဒီဘက်စာကိုဖက်ကျင်ဒီဘက်စာကိုတိုးတယ်အောက်ကညာကို school bar ကိုကျွန်တော်သွားတယ် school bar ကိုထောင်းရတယ်တက်တဲ့ဘားလေးရွှေ့ရတာဒါမျိုးဖြစ်တတ်ပါတယ်เนาะအဲ့တော့သူ့ရဲ့ recommended ပေးထားတဲ့ resolution ကလည်းကောင်းတယ်ကိုကမမြဘူးမျက်စိအားနိုင်တယ်ဒါမှမဟုတ်ဟိုဖြစ်တဲ့ font set တွေရတာအကြည့်ရတာအားမရဘူးဆိုရင်တော့ font set ကို automatically ကြည့်ဖို့အတွက်လိုပါတယ်เนาะသူကဒီမှာခုနကတော့ automatically တေးထားပါတော့ automatically font set recommended ကသူပေးထားပါเนาะဒီမှာဒီပါ change set and test application recommended ကသူပြောပြတာပြောင်းလဲလို့မရပါဘူးကိုက manually ပြောင်းလဲဖို့အတွက်လိုပါတယ်เนาะအဲ့ဒီတို့ကဒီမှာကျွန်တော်ပြောင်းပါမယ်เนาะပြောင်းမရပါဘူးเนาะဒီမှာပြောင်းမရပါဘူးသူရဲ့ဘာကြောင့်လဲဆိုတော့ resolution နဲ့သူရဲ့ဟာကချိတ်ဆက်ထားခြင်းဖြစ်ပါတယ်เนาะ test page application တွေရဲ့နောက်ပြီးတော့ other item တွေပေါ့ဗျာเนาะတခြား software တွေတဲ့ step menu bar တွေဘာညာကြီးဝါတွေပေါ့เนาะ icon တွေပေါ့ okay အဲ့ဒီအတွက် manually ပြောင်းဖို့အတွက်စတင်ပါတယ်အဲ့တော့တောင်းဝန်တော်နေ့ကတော့ control panel တွေက font တွေကကျွန်တော်တို့ font size ကိုတော့ပါokay အဲ့တော့တော့ပဲစတင်ပြီးတော့ control panel တင်ပြီးတော့ desktop မှာတင်ထားမယ်ပေါ့နော်ဒါကတော့မဟုတ်ဆိုလဲတင်မထားဘူးဆိုလဲကိုယ့်ကိုဒီကနေ step menu bar နဲ့ control panel လို့ရိုက်ထည့်လို့ရပါတယ်နော်အခုနောက်ပိုင်းမှာ window တွေကအရင်လွယ်ကူလာတယ်လို့ window basic ကိုလည်းသိဖို့ကအရေးကြီးလာပါတယ်နော် okay control panel နော် control panel မှာ font နော် okay font တော့မယ် okay font မှာဒီဘက်ဘေးမှာရှိပါတယ် left panel မှာရှိပါတယ် right panel မဟုတ်ပါဘူး left panel မှာ okay အဲ့မှာကျွန်တော် change font size ဆိုတာရှိပါတယ် okay အဲ့ကိုသွားလာပါမယ်ဟုတ်ပြီအဲ့မှာ right panel ပြန်လာပါမယ် right panel ပြန်လာမှာဒီမှာ okay title bar เนาะဒါဆို title bar တွေအပေါ်ဒီလို title bar တွေပေါ့နော် okay ဒီလို bar တွေ okay title bar တွေရှိမယ်အမှာ scroll down လေးအောက်ဆွဲချမယ် okay ဒီမှာ menu barအောက်က step menu bar ကိုပြပါပေါ့နော်ဒါဆို message box တက်လိုက် error box ပဲဖြစ် bar box ပဲဖြစ်ပတ်တက်เนาะကျွန်တော်တို့ဒီတက်တဲ့ပုံစံလေးတွေပေါ့ okay icon ကိုယ့်ရဲ့ icon folder ပဲဖြစ်ဘာ icon ပဲ application icon ပဲဖြစ် two tip တွေเนาะကျွန်တော်တို့ဒီကို software တွေပုံစံတွေပေါ့ဗျာเนาะ okay အများကြီးပါပဲเนาะ icon ပုံစံ okay အဲ့တော့ကျွန်တော်တို့က font set တွေပဲပြောင်းပြောင်း icon တွေပဲပြောင်းပြောင်းကြီးကျင်တယ်ပေါ့เนาะအဲ့တော့နှိပ်လိုက်ကိုပြောင်းကျင်တဲ့ဟာကိုနှိပ်လိုက်ဗျာပြီးရင်ဒီဘက်ဘေးနားမှာ set ကိုပြောင်းလိုက်ကျွန်တော်ကစနစ်ထားလိုက်မယ်ဗျာเนาะ okay အဲ့တော့ apply ပေးမယ်เนาะဒီမှာ apply ပေးမယ် okay please wait okay အဲ့ဒါပေးပြီးတော့ကျွန်တော်ခဏကြည့်မယ် okay ဒါဆိုကြီးသွားပြီเนาะဒီမှာ selection เนาะဒါဆိုကြီးသွားပါပြီ okay အဲ့တော့ဒါကြီးသွားတော့အောက်က step menu bar မှာတေး step menu bar လေးပြောင်းကြည့်တယ်ပေါ့เนาะခုနကတော့ menu bar မှာ okay menu bar ကိုလည်းအလုပ်ချင်နေတယ်ဆိုတော့ကျွန်တော်တို့ control panel တွေကိုပြန်သွားမယ်ပေါ့နော်အဲ့တော့တူပါပဲအဲ့တော့မိမိနဲ့တက်တဲ့ဟာပြောင်းကြည့်ပြောနော် okay အဲ့တော့ control panel သွားမယ် sorry ဒီအောင်မှာရှိပြီသား control panel font နဲ့ကကျွန်တော်ပြန်သွားပါမယ် control panel font နဲ့က
font size မှာကျွန်တော်တို့က title bar ပါဗျာเนาะ title bar ကိုသွားမယ် menu bar ကိုမသွားသေးဘူး menu bar ကိုအရင်သွားလိုက်ပဲဗျာเนาะ9ဖြစ်နေတယ်အခု7ကိုကျွန်တော်ထားလိုက်မယ် okay เนาะ apply ပေးမယ် okay please wait okay ဒီမှာနည်းနည်းကြည့်လာပါเนาะ okay okay ဟုတ်ပြီเนาะ okay အဲ့တော့ဒီတကကျွန်တော်တို့က title bar เนาะ title bar ကိုကျွန်တော်သွားမယ် title bar ကို19ကို7ပြောင်းမယ် okay apply okay okay ဒါဆိုဒီမှာကြီးသွားရယ်เนาะဒီကောင်လေးကြီးသွားပါပြီ okay အဲ့တော့ကျွန်တော်တို့ဒီမှာ font set နေလဲကြီးထားတယ်အဲ့ဒါကိုပြန်သိမယ်ကျွန်တော်တို့ဘယ်ကိုသွားမလဲကျွန်တော်တို့ control panel เนาะ font ကိုသွားမယ် control panel font ကိုသွားမယ်ကျွန်တော်တို့ change font size မှာကျွန်တော်သွားမယ် title bar မို့စပြီးတော့ပြောင်းလာကျွန်တော်တို့က icon ကိုစပြီးတော့ပြောင်းခဲ့တယ်စနစ်ကိုစနစ်ပြောင်းခဲ့တယ်ကိုပြန်ထားမယ်အခုအားလုံးပဲကြည့်ကြပါ apply ကျွန်တော်ပေးလိုက်ပါပြီ okay okay နားလဲသဘောပေါက်ပြီလို့ထင်မြင်ယူဆရဲเนาะဒီမှာအားလုံးသေးသွားပါရဲ့เนาะနားလဲသဘောပေါက်ထင်မြင်ယူဆရဲ okay အားလုံးပဲကျေးဇူးပြုပါတယ်နောက်ပြန် comment တို့သိဖို့ messenger မှာလာရောက်မေးမြန်းနိုင်ပါတယ်ခင်ဗျာ